အားလုံးပဲမင်္ဂလာပါ Ingyin education မှာဒီနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ lesson 9ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်3မှာအောက်ပါတို့ကိုရှင်းပါလို့ပြောထားပါတယ်ဆရာယနေ့ lesson မှာနံပါတ်ကကြီးကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီး 1/2 minus 1/3 into 1/4 minus 1/7 လို့ပေးထားပါတယ်ခွင်းထဲကကိန်းကိုအရင်ရှင်းပါမယ်ဘုံပိုင်းကြီးကိုဆရာတို့စစ်ထားပါမယ်ပိုင်းကြီးကိုထွီးနေမြောက်ပိုင်းဝေကိုလည်းထွီးနေမြောက်ပါတယ်3တက်လီ3မှာလက္ခဏာက minus ပါပိုင်းကြီးကိုထွီးနေမြောက်ပိုင်းဝေကိုလည်းထွီးနေမြောက်ပါတယ်2တက်လီ2ပါ into ပါဘုံပိုင်းကြီးကိုဆရာတို့28ထားပါမယ်ပိုင်းကြီးကို7နဲ့မြောက်ပိုင်းဝေကိုလည်း7နဲ့မြောက်ပါတယ်ခွန်တက်လီခွန်မှာလက္ခဏာက minus ပါပိုင်းကြီးကို4နဲ့မြောက်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်4တက်လီ4ပါဆက်လက်ဖြည့်ရှင်းပေးပါမယ်ခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည် 1/7 ဖြစ်ပါတယ် into ပါရရှိလာသောတန်ဖိုးသည် 3/28 ပဲဖြစ်ပါတယ်ခြေရာတန်ဖိုးရှိပါတယ်3တက်လီ3ပါ3နဲ့လီ6ပါခြေရာတန်ဖိုးမရှိတော့သည့်အတွက်ပိုင်းခြေချင်းချင်းမြောက်ပါမယ်ပိုင်းဝေချင်းချင်းမြောက်ပါမယ်ရရှိလာသောအဖြေကိုပြောပါဆိုရင် 1/56 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ